ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Project ကနေကြိုဆိုပါရခင်ဗျာဒီနေ့မှာတော့ကျွန်တော်ရဲ့မိတ်ဆွေတယောက်တောင်းဆိုထားတဲ့เนาะဒီ FET လေးအကြောင်းသူသိကြမှာတယ်ဆိုလို့เนาะဒီမှာကျွန်တော်ဒီ MOSFET ကိုเนาะလေ့လာခြင်းနဲ့နောက်မီတာမရှိပဲစမ်းသပ်နည်းဆိုပြီးတော့ကျွန်တော်ခေါင်းစဉ်လေးပေးထားပါတယ်ဗျာเนาะတကယ်တော့ဒီ FET မပြောခင်ကိုကျွန်တော်တို့ transistor အကြောင်းလေးတွေကိုတကယ်တမ်းအရင်သိထားဖို့လိုပါတယ်ပြီးတော့မှ FET ပေါ့နော်တစ်ဆင့်ချင်းတကယ်တမ်းတော့အဲ့လိုသွားရမှာပါနောက် FET ကိုမှပဲအမျိုးအစားခွဲတွေကအများကြီးရှိပါသေးတယ်เนาะအဲ့ဒီတည်းကမှကျွန်တော်ကဒီမှာ MOSFET အကြောင်းလေးကိုပဲဒါမျှဝေပေးသွားမှာဖြစ်ပါတယ်အသုံးများတာကလည်းကျွန်တော်တို့ဒီ MOSFET လေးတွေကเนาะဒီဈေးကွက်မှာလည်းလွယ်တကူဝယ်လို့ရတယ်နောက် circuit balance နေမှာလည်းအသုံးများလို့ကျွန်တော်ဒီအကြောင်းအရာလေးကိုမျှဝေပေးမှာဖြစ်ပါတယ်ဗျာနော်ဟုတ်ကဲ့ MOSFET ဆိုတာဘာလဲပေါ့နော်ကျွန်တော်တို့အတူကောက်တော့ပြောနေတာပေါ့နော်သူ့ရဲ့အရှည်က M က metal ပါ O က outside S က semiconductor နော် F က FET E က FET T က transistor ပေါ့နော်အဲ့ကြတော့အားလုံးပေါင်းလိုက်ရင် metal outside semiconductor FET transistor ဖြစ်ပါတယ်ဒီ transistor လေးမှာဆိုရင်ကျွန်တော်ခြေထောက်တော့မဟုတ်ငုတ်ကလေး၃ခုပါပါမယ် number 1 က gate เนาะသင်္ကေတကတော့ G အကြီးနဲ့သတ်မှတ်ပါတယ် number 2 က drain မှာเนาะသင်္ကေတ D အကြီးနဲ့သတ်မှတ်ပါတယ်ပြီး number 3 ကတော့ source ပေါ့เนาะသင်္ကေတက S နဲ့သတ်မှတ်ပါတယ်ခင်ဗျာ MOSFET ကိုနောက်တစ်ခါနှစ်မျိုးထပ်ပြီးတော့ခွဲထားပါတယ်ပထမတစ်ခုက N channel MOSFET ဖြစ်ပြီးတော့ဒုတိယတစ်မျိုးကတော့P channel MOSFET ဖြစ်ပါတယ်ဟုတ်ကဲ့ဒါလေးကကျွန်တော်တို့ N channel MOSFET ရဲ့ schematic diagram ပေါ့နော်ဒီသူ့ရဲ့သင်္ကေတပုံလေးပါဒီ N channel မှာဆိုရင်ကျွန်တော်တို့ charge carrier က electron ဖြစ်ပါတယ်ဗျာနော်ဟုတ်ကဲ့ဒါလေးက P channel MOSFET လေးရဲ့နော်သင်္ကေတလေးဖြစ်ပါတယ်ဒီ P channel မှာဆိုရင်တော့ကျွန်တော်တို့ charge carrier က hole ဖြစ်ပါတယ်ဗျာနော်အဲ့ဒီလိုကျွန်တော်တို့ charge carrier လေးတွေပေါ်ကိုမူတည်ပြီးတော့ကျွန်တော်တို့ channel လေးတွေခွဲတာဖြစ်ပါတယ်เนาะ charge carrier က electron ဆိုလို့ရှိရင်အနှုတ်သဘာဝဆောင်တဲ့အတွက်သူကเนาะ n channel လို့သတ်မှတ်တာဖြစ်ပါတယ်နောက် charge carrier က hole ဆိုလို့ရှိရင် hole ကကျွန်တော်တို့အပေါင်းသဘာဝဆောင်တဲ့အတွက်เนาะ p channel ဆိုပြီးတော့သတ်မှတ်လိုက်တာဖြစ်ပါတယ်အခုဒါ channel နာမည်လေးတွေသိသွားပြီဆိုတော့ကျွန်တော်တို့ဒီ FET ရဲ့ဒီလိုသင်္ကေတလေးတွေကြည့်ပြီးတော့ပေါ့เนาะဒီ N channel လား P channel လားဘယ်လိုခွဲမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဆက်ပြီးတော့ပြောပါမယ်เนาะနောက်တစ်ဆင့်ပေါ့เนาะကျွန်တော်တို့ဒီ how do you know P channel or N channel ပေါ့เนาะ P channel နဲ့ N channel ကိုဘယ်လိုလုပ်သိနိုင်မလဲပေါ့เนาะဒါကျွန်တော်တို့ငယ်ငယ်ကလည်းအင်မတန်မှเนาะဒီသင်္ကေတလေးတွေကြည့်ပြီးတော့ခွဲရခက်ပါတယ်မှားလဲမှားတတ်ပါတယ်เนาะအဲ့ကြအလွဲမှန်နည်းလေးကိုကျွန်တော်ပြောပြပါမယ်เนาะဟုတ်ကဲ့ဒီပုံနှစ်ပုံရှင်းကြည့်လိုက်ပါเนาะခုဒီပုံမှာလက်ဝဲဘက်မှာဆိုရင်အပေါ်က drain အောက်က source သူ့ကိုထိန်းချုပ်မဲ့ပင်ကအလဲက gate ပေါ့နော်ညာဘက်မှာဆိုရင်လည်းအဲ့တိုင်းပဲအပေါ်က drain အောက်က source အလဲကသူ့ကိုထိန်းချုပ်မဲ့ပင်ကအလဲက gate ပေါ့နော်ကဲသူ့ကို N channel P channel ဘယ်လိုခွဲမလဲဆိုရင်ကျွန်တော်တို့ခုလက်ဝဲဘက်ကပုံလေးကိုရင်ကြည့်အောင်ဗျာနော်ခုလက်ဝဲဘက်ကပုံမှာဆိုရင်ကျွန်တော်တို့ဒီ gate ကိုပေါ့နော် arrow လေးနဲ့ထိarrow လေးက gate ဘက်ကိုဝင်တာပေါ့ဗျာနော်အဲ့ဒါဆိုရင် N channel ပါနောက်တစ်ခါကျွန်တော်တို့ဒီညာဘက်ကပုံမှာဆိုရင် arrow လေးက gate ကနေအပြင်ကိုထွက်သွားတာပါနော် arrow လေးကအပြင်ထွက်ရင် P channel ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ N channel P channel ခွဲလို့ရမယ်ထင်ပါတယ်ဗျာနော်ဟုတ်ကဲ့ပုံလေးကိုဒါမြင်ုံနဲ့ပေါ့နော်ဒီ N channel P channel လဲခွဲတော့သွားလောက်ပါပြီနော်ပြီးရင်ကျွန်တော်တို့သူ့ရဲ့သဘောတရားလေးဆက်ပြောပါမယ်နော်သူကဒီ FET ရဲ့သဘောတရားကကျွန်တော်တို့ drain နဲ့ source ရဲ့เนาะဆက်သွယ်မှုပေါ့ဗျာဆက်သွယ်မှုလမ်းကြောင်းလေးပေါ့เนาะသူ့ကိုကျွန်တော်တို့ control တော့မဟုတ်အောင်သွယ်လုပ်ပေးတာက gate ပေါ့เนาะ gate ကဒီအဖွင့်ပိတ်သဘောပေါ့ဗျာเนาะအဲ့လိုလုပ်ပေးတာဖြစ်ပါတယ်ဒီ FET ကိုကျွန်တော်တို့ဒီခလုတ်အနေပေါ့เนาะအဖွင့်ပိတ်အနေနဲ့လည်းသုံးလို့ရတယ်နောက်တစ်ခါဒီ signal ပေါ့เนาะ electrical signal လေးတွေကို amplify ပေါ့เนาะချက်တဲ့အခါမှာချက်ဆက်အနေနဲ့လည်းကျွန်တော်တို့အသုံးပြုလို့ရပါတယ်ဟုတ်ကဲ့နောက်တစ်ခါ how to control ပေါ့နော်ဒီ FET တွေကိုကျွန်တော်တို့ဘယ်လို control လုပ်ပြီးတော့အသုံးပြုမလဲဆိုရင်ဒီမှာဟုတ်ကဲ့ဒါ N channel ဆိုပါစို့နော် N channel မှာအစတုန်းကကျွန်တော်တို့ drain နဲ့ source ကဆက်သွယ်မှုမရှိဘူးပေါ့နော်အဲ့ဆိုရင် drain နဲ့ source ကိုဆက်သွယ်မှုရှိသွားအောင်
သူ့ရဲ့အောင်သွဲတော်ဖြစ်တဲ့ကျွန်တော်တို့ gate ကိုနော် n channel ဖြစ်တဲ့အတွက်သူ့ရဲ့ပြောင်းမြန် p type နဲ့ကျွန်တော်တို့ဖွင့်ပေးရမှာဖြစ်ပါတယ်နော်အဲကြတော့ gate ကို p type ပေးလိုက်လို့ရှိရင်ကျွန်တော်တို့ drain နဲ့ source ကဆက်သွားပြီးတော့ gate ကိုနော် n type ပေးလိုက်ရင် drain နဲ့ source ကပြန်ပြီးတော့အဆက်အသွယ်ပြတ်တောက်သွားမှာဖြစ်ပါတယ်နော်ဒီတစ်ခါညာဘက်က p channel လေးပြောပါမယ်နော်ခု p channel မှာဆိုရင်ကျွန်တော်တို့အစက drain နဲ့ source ကဆက်သွယ်မှုပြတ်တောက်နေမယ်သူ့ကိုဆက်သွယ်မှုရတော့အောင်ကျွန်တော်တို့ gate ကိုကျွန်တော်တို့နော် p channel ဖြစ်တဲ့အတွက်သူ့ရဲ့ပြောင်းမြန် n type ပေါ့နော်အနှုတ်ကလေးပေးလိုက်မှကျွန်တော်တို့ drain နဲ့ source ကဆက်သွယ်မှုရသွားမှာဖြစ်ပါတယ်နောက်တစ်ခါအဲ့ဒီ gate ကို p type ပြန်ပေးလိုက်လို့ရှိရင် drain နဲ့ source ကပြန်ပြီးတော့အဆက်အသွယ်ပြတ်တောက်သွားမှာဖြစ်ပါတယ်အခုကျွန်တော်ပြောခဲ့တာကပေါ့နော်တောင်းဆိုထားတဲ့သူအတွက်ရောအဆင်ပြေအောင်နောက်တစ်ခါဒီ electronics ကိုလေ့လာနေတဲ့ညီငယ်ညီမငယ်တွေအတွက်ရောအဆင်ပြေအောင်လို့ကျွန်တော်က n channel ရော p channel ရောနော်စုပေါင်းပြီးတော့ရေပုံရပြောလိုက်တာဖြစ်ပါတယ်တကယ်လက်တွေ့မှာအသုံးများတာကပေါ့နော်အသုံးများတာရောဝယ်လို့ရတာရောကကျွန်တော်တို့ဒီ n channel MOSFET လေးတွေပဲအသုံးများတာဖြစ်ပါတယ် p channel ကတော့ကျွန်တော်တို့တော်တော်လေးရှားပါတယ်နော်အဲဒါကြောင့်မို့ကျွန်တော်ကဒီ n channel ဖြစ်တဲ့နော် IRF44 ပေါ့နော် MOSFET အကြောင်းကိုကျွန်တော်ဆက်ပြီးတော့ပြောမှာဖြစ်ပါတယ်ခုဒီတကဆက်ပြီးတော့လေ့လာရမှာက how to test IRF44 MOSFET without meter ပေါ့နော် meter မရှိဘဲနဲ့ဒီ44နော် FET လေးကိုဘယ်လိုစမ်းသပ်မလဲစစ်ဆေးမလဲဆိုတဲ့အကြောင်းအရာလေးပါအခုလို FET လေးစမ်းသပ်တော့မယ်ဆိုရင်เนาะကောင်းမကောင်းစစ်ဆေးမယ်ဆိုရင်ကျွန်တော်တို့ဒီလို12 volt battery လေးအသေးလေးပေါ့နော်12 volt battery လေးကိုကျွန်တော်တို့လွယ်ကူအောင်ကျွန်တော်ညှက်ကလေးနဲ့ပေါ့နော်အပေါင်းနှုတ်ညှက်ကလေးနဲ့အရင်ဆုံးချိတ်ထားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒါ IRF44N ပေါ့နော်ဒါ MOSFET လေးဖြစ်ပါတယ်ဗျာနော်ရှေ့မှာလည်းပြောပြီးသားပေါ့နော်ဒါ pin number 1က gate ပါpin number 2 အလဲက drain မှာ pin number 3ကတော့ source ပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီမှာဆက်ရတာလွယ်ကူအောင်လို့သူကအလဲက drain နဲ့ဒီ body ပေါ့နော် IC ရဲ့ဒီ frame လေးနဲ့ဆက်ထားတာအတူတူပါပဲเนาะ drain မှာပဲအဲ့ကြကျွန်တော်အလဲငုတ်လေးကိုချိတ်ရမှာခက်လို့မို့သူရဲ့ဒီ frame ကိုပဲချိတ်လိုက်ပါမယ်เนาะဒါ battery ရဲ့အပေါင်းနဲ့ drain ကိုအဲ့လိုလေးဆက်လိုက်ရင်ရပါပြီเนาะနောက်တစ်ခါကျွန်တော်တို့ဒီကောင်းမကောင်းကသိရှိဖို့ရတာမီဒီလေးတစ်လုံးပေါ့เนาะမီဒီလေးလည်းလိုအပ်မှာဖြစ်ပါတယ်မီဒီလေးရဲ့အနှုတ်စဒီမှာတော့ပြောကျွန်တော်လွယ်အောင်ပြောလိုက်တာပေါ့เนาะဒီမီဒီမှာတော့အပေါင်းနှုတ်တော့မရှိပါဘူးဒါပေမဲ့အဆင်ပြေအောင်လို့ battery ရဲ့အနှုတ်နဲ့မီဒီရဲ့အနှုတ်နဲ့ဆက်ပါတယ်နောက်မီဒီရဲ့အပေါင်းကိုလည်းခုနကလိုလွယ်ကူအောင်ကျွန်တော်ကလစ်ကလေးနဲ့เนาะဒီတိုင်းကျတော့ဟိုလက်နဲ့ကင်ရတာအဆင်မပြေလို့ကျွန်တော်ညှက်ကလေးနဲ့မရှိရင်လည်းဒီလို့စမ်းလို့တော့ရပါเนาะဒီမှာညှက်လေးနဲ့ဆိုတော့ပို့ပြီးတော့စမ်းလို့အဆင်ပြေတာပေါ့เนาะဒါကမီဒီရဲ့ကျွန်တော်တို့အပေါင်းကျိုးလေးပေါ့เนาะအပေါင်းကျိုးကိုကျွန်တော်တို့ခုနကဒီ74ရဲ့ attract source ပေါ့เนาะ pin number 3လေးနဲ့ချိန်ရမှာဖြစ်ပါတယ်အခုလိုချိန်မှာမီဒီရဲ့မလင်းသေးပါဘူးเนาะကျွန်တော်တို့ရှေ့မှာပြောခဲ့တဲ့အတိုင်းကျွန်တော်တို့ဒီ P type လေးပေါ့เนาะ gate ကို P type ပေါ့ဗျာ battery ရဲ့အပေါင်းလေးနဲ့ gate ကိုလက်လေးနဲ့ထိအောင်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ gate ကပွင့်သွားပြီးတော့မီဒီလေးကလင်းမှာဖြစ်ပါတယ်နောက်တစ်ခါ battery ရဲ့အနှုတ်နဲ့ gate လေးကိုပေါ့เนาะလက်လေးနဲ့တို့ရုံမယ်အဲ့ဒါဆိုရင်ပြန်မှိတ်သွားမယ်အပေါင်းနဲ့ထိရင် P type နဲ့ထိရင်မီဒီလင်းမယ် N type နဲ့ထိရင်မီဒီမှိတ်မယ်အဲ့ဒါဆိုရင်ဒါဒီ FET လေးကောင်းပါတယ်เนาะဒါပြန်စမ်းပြတာပါเนาะသူ P type ဆိုအပေါင်းနဲ့ gate ကိုထိရင်မီလင်းမယ်အနှုတ်နဲ့ထိရင်မီပိတ်မယ်ပေါ့เนาะโอเคဒါဆိုရင်ဒါဒီ FET လေးကကောင်းပါတယ်เนาะဒါဆိုရင်မီတာမလိုပဲနဲ့ဒါ FET လေးကောင်းမကောင်းကိုဒီနီလန်းလေးနဲ့စစ်ဆေးလို့ရပါတယ်เนาะကဲဒါဆိုရင်နားလည်လောက်မှထင်ပါတယ်เนาะကဲနောက်တစ်လုံးစမ်းပြပါမယ်เนาะ battery ရဲ့အပေါင်းကို drain နဲ့ဆက်ပါတယ်နောက်တစ်ခါမီဒီရဲ့အပေါင်းကို source နဲ့ဆက်ပါတယ်မီဒီအနှုတ်ကိုတော့ battery ရဲ့အနှုတ်ပေါ့เนาะမီဒီရဲ့စချင်းမှိတ်နေမှာပါသူ့ကို P type ပေါ့เนาะအပေါင်းလေးနဲ့လက်နဲ့ထိလိုက်ရင်လင်းမှာပါနောက်တစ်ခါ battery အနှုတ်ပေါ့เนาะ N type နဲ့ gate ကိုထိလိုက်ရင်ပြန်မှိတ်သွားမယ်အပေါင်းလေးနဲ့တို့ရင်ပြန်လင်းမယ်ဒါဆိုရင်နော်ဒါဆိုရင်သဘောပေါက်လောက်ပါပြီနော်ကဲဒီဗီဒီယိုလေးတောင်းဆိုထားတဲ့ကျွန်တော်ရဲ့နော်မိတ်ဆွေလည်းကျင်နာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့တဲ့ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းညီကိုမောင်နှမတွေအားလုံးကို
ထူးပဲကျေးဇူးတင်ပါတယ်ကိုစိတ်နှပြကျမ်းမှာချမ်းသာကြပါစေကျွန်တော် channel လေးကိုလည်း subscribe လေးလုပ်ပြီးတော့အားပေးပါအောင်လို့เนาะမြတ်တာရက်ခံပါတယ်ခင်ဗျာ